มิงลาบาเอาไปไม่ได้ไม่ได้จ๋าพี่เนาะจ๋าพี่เราจ๋าว่ะพี่ที่ปูจ่องปูจ่องนี่ลูกอย่าลืมมาเราปูไม่จ่องจ๋าปูโอเคตัวซื้ออยู่ทูได้อย่าลืมมาเนี่ยตัวเราเสียงปูเนี่ยคงเตียอย่ามาลีดันเดียวสุนันลีอะไรตาบาลีเลวูตาสมุนไลน์เนี่ยไลน์เนี่ยมันเลยตีอะไรบ่ตาบาลียาวมันเลยจะเจอเอาไปเขาบางอย่างเปรี้ยวๆอะไรลิ้นชิคกี้พายน้องต้องมาเปรี้ยวไหมคุกกี้ดีคุกกี้คุกกี้เย่ เอาหนูจะมีเราเด็กกบีจอลีเอ้อะไรอยู่ยาวเจนอะปะปีเกเรตเป็นมาเรากบีลีเนาะเด็กเขาก็จะเนาะอันนี้หนูจะมีเด็กอย่าลืมมาเปลี่ยนแบบปะไม่เลยนะจะซีลีเนี่ยตู้ลาบีปะเนาะแล้วนักขุดเนี่ยยังไปไหมเนาะออร่าลีเนี่ยเข้าป่ามันเอาสูเลยนี่อารมณ์อยู่แบบนั้นกบียาวไหมกบียาวมีอันนี้ไม่เลยเลทเวะเนาะกบีจอลีเอ้ ทีนี้ดูเจ้าเจ้าลีเอ้ชั่วโมงเจ้าลีเอ้อันนี้ยังไม่มาไหมครับโอเควะดาโอ้โหดูพี่เจ้าลีบอกได้ยินมีบอกแต่กูยังไม่รู้ว่าเราเย็นเนาะแต่ด้วยเนี่ยจ้าสายเรื่องเนี่ยเนาะแต่กูไม่ได้ไม่ได้มาเนี่ยกูว่าพี่เจ้าลีบอกเนาะเจ้าลีมาเจ้าลีมาตัวไหนมึงมาสุภาพเช่นนี่ได้ดิสุภาพเช่นเราตู้กูยืนตั้งตรงมาละบ่ทีนี้จ้าเจ้ากูว่าตีไม่เปล่าดาวเจ้าลีมาตัวถ้าตัวเราหนีจ้าตัวเปล่าตู้กูยืนตรงตัวเ
ตะเตจิอะแล้วกูก็ได้จิตุดิเนี่ยนะกูเนี่ยก็ได้ดันจีกูรู้มองน้ำมาดิรู้ผิดดิรอเอเมียรู้อบ่าวอะล่ะพี่ยะลิมาก็บ่าแม่ผิดๆจိတ်พอได้จิตุสรแล้วนี่จิตุกุญีตองเนี่ยสรแล้วยะลิมาอ่ะดามาไซมาตั้วอ่ะยะลิมาก็ยောက်ลาแกอ่ะบ่เนาะกูจิตุเยถ้าตะคว้นขอไล่ตาเนี่ยยะลิมาบ่รู้เป็นจิ้งซะโหจิ้งเนี่ยย้ายไล่ตรุเว้ยต้นหนุลูไปแล้วจิตุชิมากูพร้อมสรยောက်ฉะมาจิตุดาลิโลอะเดยะลิมาดาลิโลฉินเ
ဒါဥရောပကျေးဇူးလည်းအများကြီးရှိပါတယ်ရေလေးတို့ပါလေဒီကာယခွေရိုက်တိုင်ပိုင်းညာဆိုကိုယ်တွေမှာဒါတယောက်တယောက်ကဒါအပြန်အလှန်လေးကြီးပေါ့နော်အဲ့လိုတကယ်ဆိုကိုယ်ချိန်မှလည်းဒါပါဆိုကိုပြောသလိုပဲဟိုဒါ ยุคเสียนตมายุคเสียนย้ายเนี่ยมาดีแต่ดีเว้ยจํามาได้ทีเนี่ยลงมามาดูรู้สึกมามาไม่ลงไหนหรอกดิถ้าปัตตะละเยลิมาฉิยะได้ดาเยลิมารู้เนี่ยซีเนียร์ไอ้เล่ผิดเด้เนาะชูติมันเนี่ยย้ายเล่ผิดเด้เจตุเตียได้สิไอ้เจตุนี่ถอดชูไปอาเพียงเยลิมาอูบาผิดๆเยลิมากุญีเมย์ส่วนสิทธิ์เนี่ยเยลิมาอกุญีเบ้ดากุฉิ่งได้กุญีเบ้มาน้องแลดาเยลิมาไหนตะละกุญีเบ้มาบาบาเลยส่วนเยลิมามาลูกค้าฐานะเว้ยสิเลยนี่งวยฐานะจ้ะเยลิ
လေးရောက်ရတယ်ပြီးခဲ့တဲ့ဘက်ကဆို300ကျော်လောက်ရောက်ရတယ်နော်မကဘူးနော်အဲအဲ့တော့လမ်းကြောင်းလေးတစ်ခုပေါ့ဘာပဲဖြစ်ဖြစ်ပေါ့လေဒါအပြင်စီးပွားရေးတစ်ခုနေနဲ့ထိုးပေါက်သွားရဲဆိုပေမဲ့ရေလေးမတို့မလုံးနိုင်ဘူးဦးတို့လုံးနိုင်နေဆိုတော့ဒါလေးကိုကျင်လေးမတို့ကဒါကုသိုလ်နာပွားရမှာပါနော်အဲ့ဒီတော့ကုသိုလ်ရကုသိုလ်လည်းရလင်းလည်းရပေါ့လေရပါဦးအဲ့ဒါဦးတို့ဦးတို့ကလေးကလှုပ်ပြီးလားဟိုကလည်းမုံရုံးတာမှားပြီကွာအဲ့ဒါသူ့ပါယူရမယ်တဘောဖြစ်နေတယ်အစ်စီလေးတွေဘယ်နဲ့လူတော့ညောင်းမလဲဇင်းုံလေးတွေအဲပြီးတော့ဒလီလိုက်ပူတာလေးတွေဗာလေအဲ့လိုလေးပေါ့အပြည့်စုံလေးပေါ့ဒီပေါ့ဒီပေါ့အစ်စီလေးတွေကခလေးပြောပြလိုက်မယ်နော်မအောင်မပြောပြပြခလေးခလေးကနင်းနင်းနော်ခလေးမဟုတ်ဘူးရောငါတို့ကြောက်လာခလေးပြောမယ်နော်ဗာလေခလေးမှလည်းတာဝန်ရှိတယ်လေချစ်တယ်ဗာလေဆရာယလီမတော့ဗာလေဗာကွတ်ကီကွတ်ကီရာနော်ဗာလေသုံးမျိုးသုံးမျိုးကနိုကွတ်ကီဗာလေနိုလာမဟုတ်ပါဘူးအော်ထော့ဘတ်ကွတ်ကီချောကလက်ကွတ်ကီချောကလက်နဲ့နိုနဲ့ပေါင်းထားတဲ့ကွတ်ကီနောက်ပြီးတော့ green tea cookie ဆိုပြီးတော့เนาะဒီတလိုက်မှာ green tea တိုးပြီလားတိုးပြီတိုးပြီရပြီဒီတလိုက်မှာ green tea ရပါပြီအရင်တစ်ခါကတော့ green tea မရဘူးပေါ့เนาะအဲ့ဒါလေးကိုရေလေးမှာတပူးကိုရေလေးမှာတော့3500နဲ့ရောင်းပေးမယ်เนาะသုံးပူးယူတော့1000နဲ့ရေလေးမှာပေးမယ် deliver ကတော့ရန်ကုန်မြို့ရင်းမြည်သည့်နေရာမှာဆိုပြီးရေလေးမှာတော့2000ပေးမယ်เนาะဒါကတော့ deliver လေးနဲ့စားတာဒါရေလေးမှာတော့ဒါဥရောလည်းစိုက်ရုံမရှိဘူးဒါလိုရတဲ့နေရာမျိုးတစ်ဆင့်သူများနေရာနဲ့နံပါတ်လေးနဲ့ပြန်ခံပြီးတော့ဦးခင်မင်းဘယ်လိုလဲဒီ cookie လေးဆိုပြီးတော့ဒါလေးကထုတ်ออกมาဖြစ်တဲ့အတွက်ကိုဒီ deliver လေးလည်းနည်းနည်းဒီတစ်ခါတော့ပြီးတဲ့ခါကတော့မြေသားဒါလီဗာဖရီမီကိုတိုင်းလိုက်ပို့ပြီးတော့ကိုရံကိုတိုင်းလိုက်ပို့ပြီးမြေတားလဲဆောင်ပေးပြီလေအခုဒီခေါက်လေးတော့ဒါဒလီဗာကလေးတော့ရေလီမာလို့ပေးရမယ်ပေါ့နော်ချက်သူနော်ဟုတ်တယ်အဲ့တော့ဒီကဒီခေါက်မှာမပေးရင်လည်းအရင်ပြုတ်တော့မယ်ဒီကဒီခေါက်မှာတိုင်ဘက်တူနေနေပေါ့နော်ရေလီမာရဲ့ချက်သူပြိုင်ဘက်ကမဟုတ်မှာငပိကျော်လေးဒီနော်ငပိကျော်လေးဒါပထမအဦးဆုံးချိန်စပြီးတော့ရောင်းမယ်ချမောင်ကျော်လေးငနီတူကြောက်ကျော်လေးဒီလဲဒါဦးဟင်းမင်းရဲ့ဇနီးအနီမကြီးလေးရဲ့ဒါပေါ့နော်အဲ့ဒီမကြီးလေးလက်ရအောင်ရေလီမာတို့ကအများနဲ့တည်ရလက်ရအရန်ကောင်းနေတာကြွားမပြောဘူးတကယ်ကိုစားကောင်းတာနော်စားကြည့်ပါအဲ့လက်ရအောင်ဆွဲပြီးတော့အနီမလေးမကြီးလေးနဲ့ဒီနေ့အထိမကြမ်းမခွင်းနိုင်မခွာရဲ့ရေလီမာဘလို့စီယုံစီယုံစီယုံလို့မရဘူးမရေလီမာအလားသွေးတွေလောက်ကျွေနေတာဘလို့မစီယုံလို့မရဒါမ
ตอกยีด้วยอ่ะยังไม่ได้อ่ะจองโหเพียงไล่มามาชุบาซาဖြစ်เลยครับเออครับซินงลีนี่เหรอตาหุดีอ่ะเนี่ยช่องจอลีนี่ชมองจอลีนี่กูเยลิมามาซีเยชมองงาจะให้จอยะเมเนาะงางะปี้จอยะเมงันดีดูจอกจอยะเมชมองจอยะเมงาจะให้จอ3 อโจอลอลีดูนี่ไรลูกจีนเนี่ยสรุษเองเยลิมาดูว่าดาออราลีดูก็เอามาเนาะออราลีดูก็ปี้တော့อเมเนาะยောင်มาเมอะดาลีเนี่ยกุญีไปบ่าวดาตะไบตะไนนี่บ่เนาะลูกจี้สรุษกูลุ้งไหนเนี่ยตะตะอาตะไบตะไนยောင်น่ะผิดแต่ตัวกูวินหยังไปบ่าวอะไปบ่าวรู้ชิดแต่ตัวดูเยลิมาเนี่ยไม่เสร็จตัวดีกูก็เลยเปล่าไล่ลิโอเคครับจักกว่ากูไม่ได้กูอู้ส่องเนี่ยบ่มันเลยดิคลีอ่ะนะกูเนี่ยอู้ส่องเนี่ยเนี่ยชิดแต่กว่าเอ๊ะตะดิ
ဟုတ်တယ်ဟုတ်တယ်မကောင်းဘူးဆိုရင်ပြန်ပေးအဲအဲအဲအနီမန်ကြီးပြန်ရောင်းမယ်ဒီဘူးပြောတာပါဘူးမနေဘူးလို့တော့အဲ့ဒါပြောချက်ဒါကိုတို့ဆိုတဲ့ဒါလိုင်းအောင်မလုပ်တင်ပြီးတော့ဟုတ်ပါတယ်ဟုတ်တယ်ညီတို့ရဲ့ညီတို့ရဲ့ညီလေးကိုလည်းကျေးဇူးအများကြီးတင်တယ်။နောက်တက်မွန်တက်မွန်မျိုးကိုလည်းကျေးဇူးတင်တယ်။ဥဝင်းမင်းကိုအားပေးတယ်။အားပေးတယ်။နောက်ဥဝင်းမင်းကြီးတို့မိသားစုတွေကျေးဇူးတင်ပါတယ်လို့ဥဝင်းမင်းကြီးကလည်းပြောပါတယ်။ဟုတ်ကဲ့။နော်။ရန်ကျေးဇူး။အဲပဲပြပြဒါတယောက်နဲ့တယောက်ကဒါတယောက်အခက်ခဲဖြစ်နေတဲ့အချိန်မှာဒါတယောက်ကစည်းဝိုင်းလုပ်နေတဲ့အချိန်မှာဒါဝင်းရန်ကြီးပေးကြတာလေ။ဒါလေးကလည်းမင်္ဂလာရှိပါတယ်။ချက်တိလည်းရှိတယ်။ချက်လက်ချက်ဖို့ကောင်းပါတယ်လို့။ကိုနေတိုးဆိုလိုင်းမော်တင်ပြီးမုတ်ကလေးတွေတင်ပြီးပြီးတော့လေ။ချက်ချင်းလုပ်ပြရအရန်ကိုဒါကျေးဇူးတင်ကြပါတော့။ဒါနိုင်ငံကျော်တယောက်အနေနဲ့ဒါမင်းသားထိုက်တန်းမင်းသားတယောက်နဲ့ဒါလုပ်ပြရဆိုတာမောင်ကုံယူရမှာ။ဟုတ်တယ်ဂုံယူပါတယ်။မောင်ကုံရရင်မင်းနဲ့ဂုံရတာပေါ့။ကျွန်တော်တော့ကြာပြီလေဒါဒါကြာသေးဘူးပြီးခဲ့တဲ့နှစ်ပတ်လောက်နှစ်ပတ်လောက်ပဲနှစ်ပတ်လောက်ကဆိုရေလေးမလိုက်ကြာမအားသေးတာရဲ့ဒီနံပါတ်အလုပ်လေးချက်ဥတရက်ပြန်ပေးမယ်လို့ပြောပြီးတော့ဒီတရက်ကိုပြန်ဝင်ပေးတာဒီမင်းသမီးကိုလည်းစောင့်ဝင်နေတယ်ကွာအဲ့ဒါရှိတယ်အဲ့ဒါဘာလို့အခုမဟုတ်ဘူးအခုရေလေးမဘာဖြစ်နေလဲဆိုရေလေးမဆိုတာတော့လိုင်းမမှာရေလေးမဇယောင်းတာလူတိုင်းသိပြီသူနဲ့တလိုက်လွှင့်လိုက်တယ်ဆိုပါစေဒီမြစ်လိုက်တယ်လွှင့်ဦးအင်းမင်းမပါဘူးလားမနေ့ကလည်းမေးသေးတယ်မင်းကြီးမကြီးမဝေမောင်လို့အဝီးတော့နော်မနေ့ကတော့ဦးဝင်းမင်းမပါဘူးလားဦးဝင်းမင်းဆိုတာရလိမလည်းပြောလိုက်ပါတယ်ဦးဝင်းမင်းအမြဲတမ်းပါဝင်ဦးဝင်းမင်းကကျမရောက်ကြမကူးလို့ကျမကပြောလိုက်တယ်ဒီအဲ့တော့ဒါကတော့ရလိမကတော့စူးစမ်းနေတယ်ပေါ့အဲ့လိုလိုက်လိုက်ပြိုက်တယ်မဝင်းမေးတယ်အဲ့တော့ရလိမကတော့ဒါဈေးရောက်တာတီးပြီးသားခုနကပိုင်ဒီမင်းသားကပေါက်လာတာသူ့ကိုအမြဲမေးတယ်ခလေးစင်ရောက်လိုက်ပြီဆိုရင်ကျမကဦးကိုမေးတော့တာပဲအေးအဲ့ဒါလည်းကျွန်တော်နောက်ပိုင်တွေ့ရအောင်လို့ဖြစ်နေပြီတိကျဦးကစကားနဲ့တော့ဟုတ်တယ်ဘာမစုံရလိမကရလိမကပဲဦးဆောင်ပေးနေရတာလေသူအကုန်သူပဲဦးတောင်းတာပဲသူကအကုန်ကြောင်းနေငါမကြောင်းဘူးကွာဟုတ်ကဲ့ပါအခုရောရောင်းပြတဲ့စိတ်ကူးလေးပေါ့နော်ဘာလို့လဲဆိုတော့ကိုဗစ်ကာလာရောင်းပြတဲ့စိတ်ကူးလေးပေါ့ဒီမုန်လေးတွေညာလေးရောင်းပြတဲ့စိတ်ကူးလေးပြောပါမယ်ဟုတ်ဟောရောင်းပြတဲ့ဟိုနေ့ကတော့ကိုပြုကိုညီမရှိတယ်ကွာပြေမာလေးပြေကမတ်တီတာဆိုတာလေပြေကသူတို့ကနေပြီးတော့ဦးအင်းမင်းနဲ့ကဲဦးအင်းမင်းနဲ့လိုင်းပေါ်မှာကြီးညာပြီးလုံးမယ်ပေါ့ရောင်းမယ်ဆက်တူပေါ့ဆိုပြီးတော့ညီမကြီးအကြံပေးတာသူပဲမုတ်ကိုဝိုင်းဖုတ်ပေးတာပေါ့လေကဲမဟုတ်ဒီပါကြီးကကျွမ်းနေလေ။ဘာကြီးပြေမတီးဘူး။ပူလာပြေရနေပူပေးတာပေါ့။ပြေရနေပူပေးတာ။ပြေရပူပေးတာဟုတ်။အခုညီမကောညီမဝင်းဝဲကြီးပေါ့။အဲသူကနေကွ။ညီမဝင်းဝဲလေးကဟိုမှာဗာစီဝိုင်းလို့ဒီလေဒါလေးပဲလက်စာကြီးကြောင်ညာပေးလိုက်လေ။သူကအဲဒါဗာစီဝိုင်းရမလို့ဒါပဲလေ။ဒါပဲလား။ဒါပဲလို့ဒါပဲလို့ဆိုဥယင်းမင်းနဲ့စက်တူသဘောမျိုးပေါ့ကွာ။အော်။ဥယင်းမင်းလုံးမယ်ဆိုတော့ကသူကနေပြီးသွားဦး။အော်သူဒါဥစားမလို့ပြီးတော့။လုံးလုံးလေ။ဟုတ်ဟုတ်။ဥယင်းမင်းလုံးမယ်ဆိုတော့ဒီဆိုသူမလုပ်ပါဘူး။အော်ဟုတ်ကဲ့ပါ။ဟာဥယင်းမင်းနာမည်နဲ့တခုနဲ့လေตั๋วรอยาเนี่ยญาติทุกคนจ้าครับจ้าๆๆแล้วไปสุดาอุ้ยมีนําเลยเว้ยตั๋วๆๆมาดิอ๋อแล้วยีชีแพลนนี้จะเสร็จตัวมั้ยล่ะบอกว่าสุดาตัวก็ออนไลน์ให้เสร็จตัวไปดิหอดๆๆใส่แนวหมูรออุออนไลน์นี่เว้ยโอเคเสร็จสุดาปูไปแล้วเนี่ยเปิดแต่ก็ใส่ဝင်ซ้ําหมู่ชื่อเลยอาบิเต็งจ๋าเลยพวกเรา PC สว่าแต่อุ้ยเมียโหอาบิเต็งเนี่ยดูเนี่ยด่าอายไปด้วยอ่ะสุดาไอ้ตัวมาชิดตาว่ะตะเกณฑ์เลยหมูชิดแล้วชิดแต่วนแล้ววนเนี่ยซ่ายောက်ในเนี่ยส่วนยังไม่มาอะเนาะโหเนาะโหยောက်มาเลยลูกด่าไม่ทิ้งปิ๊กแต่อาบิจ๋าเมย์ลูกเลยยังไม่มายောက်อาบิเต็งอะไรไม่มาปิ๊กซี้โหมาชิดแล้วก็เปลี่ยนไหนเนี่ย3อย่างเปลี่ยนคว้าไปมายังไม่มาเปลี่ยนเชิงพี่รอปุ๊บไปอ่ะชิดๆอาบิเต็งเนี่ยเมตตาเตียเลยตะเกณฑ์จับผู้ก้าวมาเลยเนาะอะเจี๊ยสติดมาเลยบาเป้ဖြစ်ๆกูเฉยมาจัดแดนနေတဲ့เฉยมาอารมณ์นุปัญญาရှင်นี่ไล่ไปวนยันไปบ่สุดาเลยตลอดเมตตาเนี่ยไม่หอบกูยังไม่มาส่วนยังไม่ไล่แท้มาส่วนยังไม่
ตัวนี้ก็ใช่แต่เจนเนี่ยเป็นแต่ตัวเลยมาบายาวๆช่วยที่มีอะไรมาไล่ไปแล้วตัวนี้ก็แบบเว็บเบสอะไรแต่ฮาเลยบาลูเนี่ยสุดแล้วเจลิมารู้อะไรเว็บเบสเนี่ยเจลิมาดิ้นเดมิไลก็เจลิมาไล่เลยมายาวอะไรบางอย่างสุดอะไรตัวนี้วิ่งไปรู้จังเลยเจลิมารู้ได้สิว่าเลยเจ็ดตีลูกแต่ตัวใหญ่ละเจ็ดตัวจะมันไม่เบาได้เป็นแต่กัดที่กับเนาะอะไรตัวกูเลยกู เจลิมาเอ้ยนะเช็ดตุ๊ดยาวเช็ดเด็ดนะกูเห็นมีเอ้ยนะมักคลีรู้เลยไล่ไปอาบีจ่าเลยสุดาเลยท่าตุ๊ดยังเจ็ดตาเดียวเลยเจลิมารู้สนิมเอาเนาะบางตัวมีจานี่บ่เนาะว่าว่าช่องน้อเนาะจะเป็นยังไงแต่ที่มันมาพิลุไม่เอาเลยเนาะมันมาซีดนาจูบีแล้วว่าตามมาเลยเขาจะมาเลยคือว่าพี่จะดีพี่ดูดูเลยอาลุงเนี่ยจะพูดเลยซีดนาท่าเดียวยังไม่หันตาบ่เอาไปเลยเอาไปเลย ถ้าบ่ถ้าบ่ถ้าบ่ผู้ย้อนนะบ่เอาเด็กเพราะฉะนั้นเราไม่รู้สิว่าเราอยู่เช่นกันยังจะเราไปหัวเส้นอะไรก็เลยแกจะเราอย่างนี้มารู้เลยสายยังกันจะเราอย่างนี้มารู้ชุดชั้นแต่งชุดชั้นผิวเปลี่ยนลีบสายยังกันจะเราสก้าผ้าผิวลูกผิวมันไม่ดีเบสก้าผิวสามันดีอาจารย์ชัดตัวให้จุ่มมีเลยบ่เนาะกูรู้เลยมันจะมาบ่กูรู้ยังสับยังสับแล้วพักกว่าผิวตัวไปปลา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 ผิวเนี่ยสุดเลยยังจะตัวไปบ่เฮ้ยดีลูกลีบอ่ะเราเช็ดตัวก
ကျတော့ဟုတ်ကြတာပေါ့နောက်ကြမောင်နေနောက်ကြနေပြီလားမကြတာပေါ့နောက်ကြတာပေါ့နောက်ကြမောင်နေနောက်ကြတယ်ဆိုတာလည်းဒီလိုပေါ့ကာလီပြန်ရရတော့မလားဒီကာလီပြီးကာလီပြီးသွားတော့မလားဆိုတဲ့ဒီအလုပ်ပဲလုပ်တတ်တဲ့အတွက်ကိုဒါကိုမျှော်နေတာပေါ့အဲ့တော့ရေးရှိအတွက်ကြတော့မစင်းစားလို့မရဘူးယလိမတို့လည်းဒီလိုပဲရေးရှိအတွက်ကိုစင်းစားပါဘာပဲဖြစ်ဖြစ်တက်တက်တအားဝင်းရပေးတဲ့ပြည်သူပြည်သက်တရားဒါ
ไม่ต้องเปลี่ยนมีรู้ไม่ยากบ่าวอะไรนี่มาตรุอามะเปิ้วส่วนบ่าบ่ามาเนาะหอดเนี่ยอะกูเยลิมาเปียวตรุบ่ยลิมาบ่ายาวเลยส่วนเยลิมาไล่กูไล่เว่จ๋าล่ะตรุฉิกขึ้นมูเนี่ยไล่เว่จ๋าโหตะชู่สุแล้วดาปะสันอี้เลยตะชู่สุแล้วปี้เลยมาฉิกขึ้นมูตุกูเนี่ยตรุเยลิมาเอาตะคูตะพุตะรุตะเป้ไล่เว่อะจังวินเนี่ยไปจ๋าไอ้ตัวกูเลยเยลิมารู้อ่ะเจซุเตียมาเนาะอะตรุงวยเจ้แค่ๆชาบ้านเนี่ยเฉยมาตรุอาเ
ชิโลชิโลชิโลโลกูได้ยินเปียวตัวเลยใช่มั้ยเดี๋ยวก็ไม่มีดาลูกพี่โหพี่ตัดดีเลยดาตัวเชิงจันยายามล่ะยายกูไปกะละแลปีลาปีลาไม่ตีเตยรู้พี่โดนมาซะรอดาบลูเล็กจันต้นตัดมีเลยนะเนาะ 龙安了，你都话给你听，看到，哦，啥了？古路了，哦，哦，高难路，高难路，高难路，你变脸没难路呢？哎呦，没有脸你啊！但是，但你说话，别看那种没，好了嘛？古嘞，那这，你这么记得，没记得，没话，但你记得嘛？记得，叫你哦，忙了叫，忙了，记得嘛？好啦，哎，没事，东那边都记得，好啦，好多，这都，毛毛不让我，但你叫，没得了，没得了，挂。 ฮะก็ไม่กันมาผมเปี่ยวเลยเนาะโอเคเปี่ยวเปี่ยวไม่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 เปี่ยวเลยเนา
อืมอะลุซออไอ้ตะนิดบัดลงเปลี่ยนต้องตัดไล่ลงชิงบาดิโหดอกูว่าไอ้เจ้ามานี่ตัวชูอชูชิยาลีบ่เนาะลงจักอุมาซาวปัตตาမျိုးนี่คู่ลีบ่เนาะหมูหมูกูว่าไอ้มาတော့คนนี้ไม่ลงเลยโอเคโหที่พยายามมาเลยกูอธิษฐานวินนี่แหละเนาะพยายามเตียเลยกูงาบ่งาบ่ชอบบ่ไม่เอาบ่คนนี้สติยะสติยะอธิษฐานวินนี่ฤไอ้ไอ้พยายามอุบเลยลงจักงาไม่ลงดาเล่นก้องน่ะลูกจี้บ้านนี่เลยเนาะพยายามเตียสติยะสติยะเป้ไอ้อธิษฐานไม่เป้ชอบบ่
กูด้วยป่ามาด่าไว้ป่ามาโลเสียเอาเด้อมาคลีนแล้วป่ามาไล่มันเนาะคลีนแล้วรู้เหมียวคลีนอ่ะเย้เย้เราจ้องเลยโอเคป่ะถ้ากูจะบอกกูจะบอกมันมีเลยบ่ซื่อโหอนุปัญญาเอาสวยแล้วดิเลยทีนี้จังอ่ะสอกูจะต้องนําไปขาไว้จ่ายเนาะโอเคป่ะบ่
Guru ni punya siapa lah, bapa bapa. Yosin nama apa dia tu? Yosin yang cina, no? Aitian nama, aitian mana lucu ni dah ni, no? Di sini yang orang banyak sura lor. Mau mampir apa lah, mau dapat kita kongsi gara mahu aku, no? Di lok ni lok dapat kita ni biasa ni dia ni. Tapi memang kita yang ni kacau lor ni. Oh, jenuh aku tu iba. Kita yang ni lagi kita yang kita dia wen pio jalan, nak jalan pio jalan di jalan. Anak ni jalan lor, kita ni dah dah jalan dia mesti lor ni. Nenek pon, no? Lupa pon ni. Tapi pon lupa pon cung lupa mesti lor ni. Ni malu mah. Kita lupa pion lupa. Pernah line tu dia line, tadi ada line ni, line ni, line jemput line pun, jemput line mana? Jadi malu line sini ada lupa. Oh, siapa yang kita dua line? Oh, kita dalik, dalik sana, sana line, tahu line. Oh, kong dua line. So jadi bang line. Saya ni bawa dah lini nak kunci dah, kunci dah. Ada lini, gua pilih tadi. Ada sebab mana pilih ni? Ini tadi pilih di like lini tu. Tapi ni jauh sudah. Ah, ni no mampu. No, alam ni sudah. Si dia ni lini, bau ni sahara. Okey. Yang lain macam ni no, ni sahara sahbi sahbi. Tapi macam ni mana baru sudah. Acara ini macam pilih tu aku tu. Ada macam ni lu. Yang ni macam like time macam ni baru ni. Yang pilih tu macam pilih tu yang ni dah tak kuat. Baru tu yang ni macam yang ni like orang yang pilih. Yang ni macam dah terima cuci lah. Yang ni macam terima cuci lah. Minta tu dah cuci sahur sahur dah pilih tak kuat. มีไม่แกไม่แกไม่แกบ้ามาแล้วกับพี่ก็ไม่บอกว่าเยลิมาถามมีบ้ามีบ้าเอ้มีบ้าเอ้ยมีบ้าเอ้ยยี่กูมองทำไมเราจุ่ยจะชี้ดูเสียมีตาเรียบบ้าบ้าเลยเอาบ้าเลยอะไรเช่นว่าบ้าเลยอะไรเด็กคุณเลยบ้าบ้าเลยเนาะแต่ว่าถ้าเกิดยี่ลิมาถ้ากูเลยจริงๆกูจะส่งตัวไปเนาะแต่ถ้ากูเลยสู้ๆอยู่อ่ะพี่แกเลยยี่ลิมาภาษาญี่ปุ่นสู้ไล่กูด้วยกงไล่ที่ถ้าสู้สาวเลยก็เลยยี่ลิมามาบ้ามาไม่สู้กูว่าย้อนกลับจี
ตัวเนี่ยเฉิงจ้ามาเว้ยฮะมีบ่าก็อ่าดาลีเนี่ยเพชรตัวไม่จุยเยลิมาลบบ่าก็จีเลยกูแลซ่าเลยกูแลกองๆซ่าเลยมีบ่าแล้วกูเยลิมามันตะลีรู้อลุกิเส้นเนี่ยตั้วไปซะเยลิมาเยเก้ติดตาเนี่ยมาดาบันเนี่ยมิวบันรู้ย้ายไปแท้ไปเก้ไอ้อภิราตัวว่าตาเยลิมารู้ว่าตาไม่ซ่าอูเนาะอภิราว่าตาจ่ายเลยว่าตาจ่ายไอ้ว่าตาอ่าบลูมิวซุอ่าแท้ไปเก้แท้ไปก็รู้มีบ่ากูจุยย่าล่ะแหละทาอูบันเนี่ยไอ้กุตุลีนี
shall be a banana, little babble, no? Tara Mita, the Yaku, pick that game, Yelima Bedru, Chapu County, and I'm a pick that goo, Yelima or Peroma, Yama Bio, Lame Bio, Yelima Biba, a cushion on a cool laza, a good leap at Babi Suria, Yelima Cushia Laza, Majuba, Tuma, Jamai, Muishi, the tweet at the day. Mandagazu chose you, Dama, and Laza, and Yelima, a pizule, a peer pizza, Laza, Yelima, Nipalaya, and Belija, and Mati, a paper would check the lock, though, to out Donina, the Lucian, Yelima, the Sama, Mami, Aluvetti, Luema, Duma, Lady, she did do this, the rule and Yara, but the larger matter, danger of Banya, Yarasu, Yelima, Juni, a chain of Jimmy. No, Alubio, Mibamo, Kalidi, Leda, the rule, Lashima, Lunia, Chima, the rule. Go lunge lisa which and sergeant Jamani, I don't do a block paper, we are a teenage Kumatamapu. Now Yelima Tanada Kubona, come with good Nazi Buser, Viva Junior, come with Kuala Yamani, I see, no, Nikumarma Simutajo, Jumuera, Daming Lava, and Mingla Yelima, me see. And Ali Shido, Tiali Jam Yelimao, Tao, can two be a little bit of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  a Sweju bang lai ya le, apa kong mian mian kong tu apa mian le, dah mian tu pi pi i le sa, apa kah lu keli dia tu aku tu jauh jauh. Di sweju ni lah di kampung keli dia lah, si dia cina lah, le sang lu pi dia le, tu dia jang lagi. Tapi tu lu le kau time tali tu lah, lu bawa banyak. Tapi yang lima bang kau kau mah pi lah le sih mah di lu ni. Tapi di kalau mah pasang belau tung kah malai no, hari kali kalau di kalau mah yang lima aku bawa tu ber, jempu line mozan le, line ni, tu lah cai dia line lah, lah line ni mah yang lima line sini. Mabi ya. Jom cari cai dia cai dia kong lah, pernah kong lah dah, macam ni dah. Eh, kau ni cakap ni, cakap ni, tu pun memang dah tu lah ni. Tu apa jangan ni memang. Anu biar ni gua, mahu kali beruah mah tahu mulu. Mah tahu, mah tahu, tapi dia berpi ni. Tahu nanti lah, macam mana? Okay, malay, pi memek, asyik, ni dengan biar sah dah. ไม่มาเลยอ่ะเนี่ยไอ้นี่นะเออเยลิมารู้ไอ้ที่กาลามาบาเป็นเส้นเยสัยเลยตุยบาเลยเส้นจงจงทำไมเปียวเอาไม่นี่เลยนี่รู้ว่าสุดละขนาดลีบาเป็นแล้วดีเจตนาจะใครจะมาเป็นเนาะทำไมมึงนั่งบีด้วยเนาะลีบีลาเรามาวะเนาะลีบีลาบีจะเยลิมารู้เนี่ยเอาเมงลาสองเรามาไหมสองไหมดูยังไม่สองตัดตลอด อ่ะตัวเยลิมารู้เนี่ยเอาเมงลาสองเรามาไหมสองไหมดูยังไม่สองตัดตลอดอ่ะตัวเยลิมารู้เนี่ยเอาเมงลาสองเรามาไหมสองไหมดูยังไม่สองตัดตลอดอ่ะตัวเยลิมารู้เนี่ยเอาเมงลาสองเรามาไหมสองไหมดูยังไม่สองตัดตลอดอ่ะตัวเยลิมารู้เนี่ยเอาเมงลาสองเรามาไหมสองไหมดูยังไม่สองตัดตลอดอ่ะตัวเยลิมารู้เนี่ยเอาเมงลาสองเรามาไหมสองไหมดูยังไม่สองตัดตลอดอ่ะตัวเยลิมารู้เนี่ยเอาเมงลาสองเรามาไหมสองไหมดูยังไม่สองตัดตลอดอ่ะตัวเยลิมารู้เนี
ပဲဆုံးလို့ရမယ်။မင်းကဘဝမိသွားမယ်။မင်းအဲ့လိုမလုပ်ရဘူး။ဘဝမိတာတဲ့မဟုတ်ပါနဲ့။ဒါကမင်းက
ဒါအခုတည်းဦးလောတယ်မြို့ရှားကျွေးနေတာလေဟုတ်တယ်မောင်ဟုတ်တယ်ကလေးကိုရှားကျွေးနေတာလေမင်းကလေဘယ်အလုပ်ပြည့်တယ်အလုပ်ပြန်လုပ်ရရင်ဒါလူကားရိုက်လူကားရိုက်ရတာကားရိုက်မယ်ဒီ like လေးကိုလွှင့်တဲ့ခါကျရင်လည်းဒါတို့ရမှာပဲလေအလုပ်ဆိုတာဘယ်ဟာမှလက်လွတ်ခံလို့မဖြစ်ဘူးလေနော်ရှင်းပြသားနာမည်ရလာပြီဆိုတော့လုပ်ရမှာပဲဟုတ်တယ်ဒါပေမဲ့ဟိုသူတို့ဆိုတော့ပြောရလေနေသွားရင်လည်းတော့တလားအကြာလာလို့လေအမနိရှိပါဘူးအကြာတော့လေတမျိုးတစ်ပုံကျိုးခုံကြတာကျိုးခုံတာပါလက်တော်မှာတော့ရေလိမ့်မယ်တော့အချင်းကြတော့မရောလीမောင်ရဲ့ဒါပေါ့နော်မရောနေကိုလိုက်ခဲ့မိမောက်လွယ်တန်းရတယ်တော့ကြပြန်ပေါ်လာမှာမဟုတ်ဘူးကံပါလေဒါလူလေးเนาะပြည်သက်ကြီးကြကြတယ်ဆိုတော့အဲအကယ်ဒီပွဲရတယ်ဒီနေ့ကြပါပဲဒါကိုမင်းနဲ့တွေ့တယ်ဆိုတော့ကိုကိုမင်းနဲ့ဂျိုးလို့မဟုတ်ဘူးရလိမလည်းပြောပြီးသားပါဒီနေ့မှာရလိမလीကိုချစ်သူရဲ့နေ့မှာမလို့ဒီနေ့ချစ်သူကိုဘာပဲဖြစ်ဖြစ်ဒါအကယ်ဒမီတက်ကြုံမှန်းပြီဆိုတဲ့ရလိမတော့သိတယ်မလားဝတ်စုံဒီနေ့ကိုယောက်ျားလေးလို့မဟုတ်မိန်းကလေးလို့ဝတ်တက်မယ်လို့ပြောပြီးသားအောက်ပိုင်းမပါဘူးအပေါ်ပိုင်းပဲမောင်ဟေးလို့အကယ်ဒမီကြညာလိုက်တာနဲ့မောင်ဆိုတာဒါကိုပြောတာနော်မောင်လို့ပြောလိုက်တာနဲ့ရလိမစလိုမိုရှင်ရောက်ချင်တယ်မောင်ငါလည်းစလိုမိုရှင်နဲ့ဆက်ပြီးပြီအနန်လေးတွေချွေပြီးတော့လေမောင်တင်မတာဘူးကွာအေးဆက်ပြီးလိုက်ပါလေတင်မတာဘူးလေသူကအပေါ်စောတင်နေအောက်ဆိုချတယ်ခါကြီးအခုတင်မတာဘူးမောင်တင်မတာဘူးဆိုတာဒီအကယ်ဒမီရလိမ့်မယ်လို့မိုးမတင်တာဘူးလို့ပြောတာဟာဟာရှိစားနော်ဘာပဲဖြစ်မတင်မဲ့ပဲရောက်တတ်တယ်လीအမေဒါမြုံမှန်းထားရင်ဒါလွဲ့လွဲ့တတ်တယ်ပေါ့နော်အကယ်ဒမီပွဲနဲ့ပတ်သက်ပြီးတော့ဆိုသွားတာမျိုးအေးမင်းကဒါဟိုဟိုဆီနီယာတယောက်အနေနဲ့ပေါ့နော်ဘယ်လိုလေးပွဲလေးတည်နေကြာမျိုးကြီးရှိလဲအဲ့ဒီပေါ်မှာလို့လေးဒီလိုပါပဲကွာတခုရှိတာတော့ကိုကတော့ရရများရတော့ကို့ဘက်ကတော့အပြေးွားတာတူသားနေမှာတူသားနေမှာပါပိဒအားပေးနေရခြေနဲ့တယ်ကွာဥပမာပြောပြတာဟိုဦးဝေးမင်းကတော့အကယ်ဒမီရတော့ရှိမရလူတိုင်းကတော့လူကျင်တာမလူကျင်တဲ့လူဆိုအလကားပြောတာဒါပေမဲ့နှစ်နှစ်သုံးနှစ်ရှိပြီနော်ဟုတ်တယ်အကယ်ဒမီနဲ့လွဲပေးမယ်ပိဒရဲ့မြေတားအပြေးွားအောင်ရခဲ့တာပိဒတကယ်အဲ့ဒါတော့တကယ်ပိဒပေးတဲ့စုကတော့ရတယ်အနုပညာရှင်တွေလည်းပေးတယ်ဟုတ်တယ်နော်ဟုတ်တယ်အဲ့ဒါတော့မောင်ဝင်ခံလိုက်တော့ဟုတ်တယ်မင်းကနံပါတ်၁ပဲလေကျွန်တော်နံပါတ်2ကျင်ရတာရစီကျင်တာတကယ်ပြောတာပါနော်အဲကျွန်စကားတော့လည်းလေဝင်းမင်းနံပါတ်2မွန်တကယ်လေးရစီကျင်တာလေတကယ်လေးကောင်းကြပါတိုင်းပေါ်မှာလေဒါပေမဲ့ဥကပြောသလိုဘသူ့အမတော့ရေဒီမတ်တော့အပြစ်ပြောတာမဟုတ်ဘူးဟိုအကယ်ဒမီစီမင်းစီကဆိုတာဘလူးစီမင်းစီကနဲ့ပြီးလာမှသူရေဒီမတ်တော့ကိုချစ်တဲ့သူတွေရစီကျင်လို့ဒါကတော့ရေဒီမတ်တော့ဟိုနည်းနည်းအတ္တလေးနဲ့ပြောကြည့်တာပါနော်ဘောက်တော့ကလေးရစီကျင်တာပေါ့လေနော်ရန်အဲ့ပြေကျဲသူယူသွားမှာကွာယူသွားမယ်လေကွာဘာပဲဖြစ်ဖြစ်သုံးနှစ်ဆက်တိုက်ကွာကိုချစ်သူတွေရင်းနေခုံထားတယ်ဒီကျဲလေးနဲ့တော့ကိုလည်းထိုက်တန်တယ်ဘာလဲအဲ့လိုထိုက်တန်ကိုထင်လောက်ကွာသူကအဲ့တော့ပေါင်းရှာအရင်နေ့တော့မင်းပေါင်းမလားပါဘူးရောက်တာပြရောင်းပြပါကျွန်တော်ရမယ်နင်တို့ကမသိဘူးအကယ်ဒမီကလည်းကိုယ်နဲ့လာတွေ့နေဆိုတော့ကန်တာအဲ့တော့ကောင်းတာအရန်တက်တာငါကျင်းတင်ကတုံးသူရမယ်ထင်တယ်ငုံသားတွေရောပါရီရောအဲ့တော့ဒါဆိုရုပ်ရှင်ပဲတရားဘလို့တန်ကြားလဲရန်ကုန်နေပါရာကွန်မြူနတီတောင်လည်းမရာလို့တယ်ပေါ့နော်သူဆောင်လို့လဲဆိုတော့ဒီဘက်မှာဆက်ရုံဟုတ်ပြန်ကောင်းလာမှာပါအခုကအချိန်နေကောင်းလာပိုးကတော့ငြိမ်သွားပြီကွာပိုးကတော့ငြိမ်သွားပြီမငြိမ်သာသူပဲပိုးကတော့ငြိမ်သွားရေလိမရေလိမပိုးကတော့တစမ်းမှငြိမ်ငြိမ်လေအိမ်မလည်းနေလို့လည်းမရအောင်အိမ်မနေလို့ရှင်တော့ကိုကိုဘာတော့ကားတွေဖြစ်နေမှသူလမ်းလေးလွတ်သွားချင်နေတယ်ဟုတ်တယ်အဲ့ဒါပါလမ်းလေးသွားချင်အလုပ်လုပ်လို့သွားချင်နေတာညောမန္တလေးမှာအဲ့လိုသွားချင်သွားကောင်းမှုနဲ့မန္တလေးမှာတလားနဲ့ကိုရသွားပြီးပြီလေအလုပ်လုပ်အောင်သူအဲ့တော့ဒီလေးမြန်မြန်ဆန်ဆန်ပိတ်လိုက်လိမ့်မယ်လို့မထင်ဘူးလေမထင်တော့ရေလိမတော့သွားနေလိုက်လေပိုးကတောင်းနေတာတလားနဲ့ကိုရကြာသွားတယ်ဒါပေတော်ပါတယ်မန္တလေးကအကုန်လုံးလူတွေမရှိတကယ်ပြည့်စုံတယ်။အဲ့ဒါလည်းပြည့်အောင်ရှေ့ချလက်ဖက်နော်အဲ့ဒါလေးတွေလည်းကျေးဇူးတင်ပါတယ်ပြည့်အောင်ရှေ့ချလက်ဖက်ဆိုမညဉ့်ညင်ဘူး။အာလာဟိုတယ်မှာတော့သူထားပေးမှာဒါပေမဲ့ရေရှိချတော့ဒီလီမှာတော့အားနာတယ်။အဲ့တော့50ဒလန်စုလေးတို့ဆိုသူတို့မှနေတာသူတို့မှနေတယ်။နောက်ပြီးတော့ဟိုကပါလေမန်သစင်ရေခဲမုံနဲ့အဲ့ဒီဟာတော့တောက်လျှောက်ကုညီဆောက်လျှောက်တယ်မခင်သာနော်နောက်ပြီးတော့မဆာဆိုတဲ့အဲ့တက်တူးကိုသူတို့ဆိုအဲ့ကျွန်တော်တို့တောက်လျှောက်ကျွေးမွေးခဲ့တာအဲ့လူတွေကပင်နိုင်ပေါ့သူတို့ကျေးဇူးတွေမမေ့ပါဘူးရေလီမှာတော့ဟုတ်တယ်ဘာပဲဖြစ်ဖြစ်လေဒီကလာကြီးမှဒါမညဉ့်မညင်မနဲ့ကျွေးခဲ့တယ်ဆိုတာနော်အကျေးဇူးတင်ရမှာပါတကယ်ဒါတာဝေးကိုကိုင်းမြော်တာကိုင်းလေးမှလို့ပုံစံပြောင်းလဲသွားတာကြီးကိုဟိုဒါဟိုဘလို့မြင်မိလဲပေါ့ဟောဆိုအရင်တော့ဟိုးတော့ကားရမှာသူကကြားစစ်နေသူဆောင်တာလေဟုတ်တယ်သူကသူဒီလိုမြင်တော့ငါလည်းဖိတက်သွားတာပေါ့ကွာဟုတ်တော့ဟုတ်တယ်ဦးမမီလာတို့အော်လေးနဲ့နော်ချစ်သူရကားလေးပါ February 14လာအဲ့ကားလေးမှဆိုယောက်ျားလေးပဲရှိသေးတယ်အဲ့ဒါမောင်ကိုခေါ်ပြီးတာဘလို Fighter နေဘလို့ပြောင်းသွားမှငါလည်းမသိဘူးကွာမုံဒီလိုက်ရောက်နေတာကောင်းတယ်ကောင်းတော့ဟုတ်တယ်ဟုတ်တယ်နောက်တော့ပတ်ဆံရအောင်ပြီးလို့ဒီဘက်တော့မှမပြောဘူးဒီအောင်ပြီးတော့မှဟို Messenger နဲ့မှဟိုင်းလာပြန်ပြောပြမယ်မင်းမရှာဘူးကတိတ်တရာမကတန်းနေတယ်ဒါပဲမှန်တော့ကိုပြောဘလို့လေသူအတာခေါ်သုံးနဲ့ဖြစ်သွားတာကြောင့်လို့ထင်တာတော့ဆိုဒီပုံစံပြောင်းလို့ဆိုတော့တော်တော်စိတ်ကလည်းမလိုဘူးဆိုင်မုံသူနဲ့လိုက်ဒါကတော့ကာရီဒါတော့သူနဲ့
มึงตู้นกูเนี่ยผิดนี่ล่ะผิดนี่ล่ะอะมามาไม่ป่วยหูบอกว่ากูมาป่วยหรอล่ะหอดดิกูเนี่ยน่ะผิดฉินน่ะน่ะไดตาจ่อซอลิ้นด้วยปู่กูก็รอยกกูพอทุบเนี่ยมาเปลี่ยนซันชาไม่รู้จะมาดีกว่ากูยกตัวบาเลยศีลหลุเผาะจัดน่ะกูไม่รู้ซะลุเลยตาเว้ยดิกูไม่รู้ซะพี่ตู้ต้วนเลยตาเว้ยเด้ไดตาจ่อซอลิ้นด้วยปู่กูก็ตะคู่กาวเนี่ยตาปาละมิ่ชินพอทุบเนี่ยมาตู้ตู้เปี่ยวไปสิดิโลกมาจี้ไล่ตาเนี่ยกูจะ
ဟုတ်တယ်ဒါသူနေလဲလိုက်တယ်ဒီဒီညာမျိုးလည်းရှားတယ်မရှိမှမရှိတာဒီကိုက်တာမျိုးပါလေရှိဘူးဗောနော်ဟုတ်တယ်ဒီယောက်ျားပုံစံမျိုးဆိုရင်အများကြီးတွေဇက်ပူဇက်ရံများဘယ်သွားတူလို့ရမှာမဲဟုတ်တယ်ယလိမလိုင်းယူတာလည်းမှန်သွားတယ်လို့ပြောလို့ရပါနည်းဒါပေမဲ့ယလိမတော့ဒီလိုင်းရံတယ်လို့တီးတန့်ယူလိုက်တာမဟုတ်ဘူးဒါပေါ့အစရဲ့တော့ယလိမအိမ်မှာဆွဲဆုံးလိုက်လို့ရင်လုံရင်နဲ့ရိုင်းရင်ရိုင်းရင်နဲ့အဲဒီတလိုင်းလေးရတာပိတ်တဲ့နဲ့တခါစားတက်တာဒိုင်းပိတ်တဲ့ကလေးဒီပုံစံမျိုးကိုဆွဲသွားပြီဟုတ်တယ်မလားမရဘူးမောင်းဘယ်ပုံစံဆွဲရဘယ်မှမဆွဲဘူးမျက်စိနောက်လို့အဲ့ဒါလိုသေးဘူးအဲ့ဒါဆွဲအောင်လုံဒါဟုတ်တော့ကိုမိုးကအဓိကတည်းပဲမလို့တကယ်တကယ်မိုးမိုးတကယ်တကယ်တကယ်ပါဒါပေမဲ့ကိုမိုးကညီမညီရမင်းငါသိလားအဓိကတည်းကမသိဘူးသိတယ်မသိကြောင်ဆောင်နေရပါဘူးမလို့ဆရာသမားတော့မပြတ်မပါဘူးမစားကောင်းတဲ့အသီးပါဒါပေမဲ့သိတယ်ဒါပေမဲ့စားတော့စားတော့စားမယ်ဟာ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 ရတယ်ရတယ်ပါဟမ် तू ओके ငါကိုယ်တိုင် join ပေးထားလားအောက်တော်နောက်ပိုင်းဆိုတော့ဒီဇလန်ဇလန်ဇသိန်းလေးကတော့အသိမ့်လာတယ်အောက်တော်နဲ့မင်းသမီးနဲ့ညားသွားတာဒါပဲဟိုမှာဟုတ်ကိုကြီးကြံရတယ်ဟုတ်ကဲ့ပါဒါဆိုဦးရည်မော်ဒါဒီကနေ့အောင်မြင်သွားတယ်ဆိုတော့ကိုအဝစားပါညာနော်စာရင်းရလည်းပဲလိုင်းဖေးရအောင်မဆိုတော့ညားတယ်အပိတဲ့ပစ်တဲ့ပြက်ကိုလည်းနော်ဒီဇန်နဲ့အပိကြတယ်ဟိုယောက်ျားရဲ့ပုံစံတော့မြင်လိုက်ရတယ်ခင်ဗျားမရရင်နော်အဲကားလေးဟုတ်တယ်ဒါပေမဲ့ခုနောက်ပိုင်းအမတီဘူးတွေမှာဒီဇလန်တွေမှာပြတ်လာတယ်ရည်လေးမောက်တိုက်ပြီးပြန်ပို့ကြဖို့လို့ဆိုအခုဗာလဲဟိုဒူးကားပြန်ရဲတော့ဆိုမြင်းမြက်နဲ့ဆိုင်ဆိုင်ခတ်လိုက်နေအဲကားမှာဆိုရင်ဆိုင်ဆိုင်ခတ်လိုက်မြင်းမြက်တို့ရဲ့တငငချင်းနောက်ပြီးတော့ဟိုတနည်းဆိုကိုနေတို့ရဲ့တငငချင်းမနန္ဒာနဲ့ဗာကလည်းမသိဘူးနောက်ကိုနေတို့ရဲ့မနန္ဒာတငငချင်းနောက်ကိုသားကြီးကားလာတော့ကိုသားကြီးကားမှာလဲရည်လေးမောက်ကိုသားကြီးနဲ့တငငချင်းတွေရိုက်ပူးတယ်ကိုခန့်နဲ့လည်းရိုက်ပူးတယ်ကိုနေထန်လင်းနဲ့လည်းရိုက်ပူးတယ်ရည်လေးမောက်တငငချင်းကနေအများကြီးရိုက်ခဲ့ပူးပါတယ်နော်အဲ့လိုရိုက်ခဲ့ပူးပါမှာဒါမဲ့ရည်လေးမောက်မြမန်းတမ်းမှုကြပဲရှိတယ်မမှတ်မိကြဘူးလေနော်အဲ့တော့ဒီမိမရှာခံရိုက်တော့မှသာရင်လေးမကကွဲထွက်သွားတော့ဘာပဲဖြစ်ဖြစ်ရင်လေးမဒီနေရာဒီတတော်တနေရာတဌာနမှာရင်လေးမကဒါတာဝန်ပေးလိုက်တာဖြစ်တဲ့အတွက်ကိုရင်လေးမနေရာဒီတင်ဒီနေရာကိုတာဝန်ကြည့်ခြင်းနဲ့အခုလိုက်လွှင့်တော့လေတခါကျရင်ကိုနည်းနည်းစမ်းအခုရင်လေးမပြောသလိုပေါ့လေဇပင်တူကြီးစွာရဲမိတ်ကလင်းရတဲ့အခုချိန်မှာဒီမှာဒါတရစ်ဖြစ်တရစ်ဆိုရင်လေးမဘကိုးမဏိငပယ်ခြင်းဖြစ်နေတယ်ခါကျလို့ရှင်မအထုတ်ကြပြီးဟောဒါဆိုနည်းနည်းပွားလို့ခါကျမြန်မာဆန်းဆန်းဝက်တဲ့ခါကျဒီမှာတရစ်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 ဆိုဘကိုးမဏိငပယ်ခြင်းမှာနည်းနည်းချအောင်မယ်ရင်လေးမကရင်လေးမဘွားဘကိုးမဏိငပယ်ခြင်းတက်ကိုဘွားဆိုးခဲ့ပါတယ်ဒါပေမဲ့ပြိတကချစ်လို့ဒီဘွားကိုကျင့်တတ်တယ်ဆိုရင်ရင်လေးမကအဲ့တော့အဲ့တော့ယင်းလေးမှဒီငဖဲချင်းဘွားလေးအော်ကြောင်သားလို့ဒီမင်းပြပါဘွားအဲ့တော့ဒါလေးနဲ့ယင်းလေးမှလိုက်လွင်လိုက်လွင်နေဆိုတော့ယောက်ျားလေးငယ်နဲ့လိုက်လွင်လို့ရှင်တိတ်ပြီးတော့ဘွားကိုရလေးအဲ့လိုမဝင်နဲ့ဘာညာဆိုဝင်ပြောကြတော့ယင်းလေးမှကုတ်ကုတ်ကိုတောင်းဝင်မကြရကြရတယ်အဲ့လိုမျိုးခံစားရတယ်ပေါ့နော်အဲ့တော့ယင်းလေးမှနောက်ပိုင်းလွင်နေလိုက်တိုင်းမှာတီတီချာချာကိုမိတ်ကလင်းနေခုနောက်ပိုင်းဆိုမိတ်ကစောစောရန်ကုန်ကိုအမြဲလင်းခိုင်းနေအမြဲလင်းခိုင်းပြီးတော့ဘာပဲဖြစ်ဖြစ်ကိုရအလှလေးတွေကိုသူတို့ခန်းစားစီပေါ့ကိုရအလှမှာမျောသွားပြီးတော့အဲ့လိုသူတို့ကဒါလေးပဲချွတ်ချွတ်မျောသွားပြီးတော့သူကပေါ်ပေါ်မလာတော့လားအဲ့တော့အဲ့ဒါလေးနဲ့ပိတ်သက်ကိုကိုကပေးဆက်ပါလေလို့ခုချိန်ကြီးလဲဒါဒီကလူဝတ်တယ်စားတယ်ဆိုတာဒါပိတ်သက်ကိုပေးဆက်တာပါနော်ချစ်တာပါနော်ဟုတ်ကဲ့ပါဒါကိုမိမိရတော့တို့တို့ဒါရောင်းမဲ့ပစ္စည်းလေးတွေလည်းကြံပြူပါပြီအပိလေးပိတ်သက်လည်းအများကြီးရှိတယ်ဒါစီရီလည်းဝိုင်းရံလည်းဆိုတော့ကဲထပ်ပြီးတော့ဒီကနေ့ပြီးအပိတဲ့ပိတ်သက်အတွက်ကိုရောမသိသေးတဲ့ပိတ်သက်အတွက်ကိုဒီကနေ့ထပ်ပြီးတော့ပြောပါအောင်ညဟုတ်မောင်ဝင်ပြောလိုက်ပိတ်သက်တွေအားလုံးကျေးဇူးတင်ပါတယ်ကျွန်တော်ရဲ့ cookie mug လေးကိုအပိတဲ့အတွက်လည်းအရန်လုံးဝင်တာတယ်အရန်လေးပစ္စည်းဖြစ်ပါတယ်နောက်ရှေ့လျှောက်လည်းဟို order အစမှာပါဦးမင်းကိုယ်တိုင်လိုက်ပို့ပေးပါတယ်လို့ order ပါ order လည်းမောင်ရဲ့တခြားပြောလीအော်ဒါမင်းလीအော်ဒါဆိုခလေးကိုပဲ order ထည့်မလို့ဘေးမုံပြတ်သွားရင်မုံပြတ်သွားရင်ရဲလေးကိုထည့်လိုက်မလीသိလားအတူတူနေမှမကျိုးစားတူခလေးကို order ထည့်တော့မလဲသူနောက်သူဟိုဦးမင်းအလူသမီးလုတ်တယ်ငပီကျော်ရောင်းတယ်ရောင်းတယ်မောင်လည်းလုတ်တော့ထည့်မလဲရောင်းတယ်လို့ပြောဟေးဟိုလုတ်တယ်မပြောပါဘူးငပီကျော်တို့ချက်မောင်ကျော်တို့ငပီကျော်ချက်မောင်ကျော်မတီတူကျောက်ကျော်နော်ငါငပီကျော်ရဲလေးမတို့ကတော့ဒါဟိုပေါ့ကြော်အောင်ညာပြီးတော့မရအောင်တကယ်ကောင်းလို့တကယ်ညွှန်းပါမယ်เนาะအနီမက်ကြီးလေးရခင်းနေလာပြီဆိုတော့ရေလီမတို့ကအမြဲရှူတယ်မှာဆိုဟိုကဂျိုင်းကြီးနဲ့ယူလာတဲ့တကူရေလီမတို့ကတကယ်အမြဲစားကောင်းတယ်တကယ်လက်ရကိုလည်း good ပါเนาะလက်ရလည်း good စေတနာလည်း good เนาะအဲ့တော့ဘာပဲဖြစ်ဖြစ် cookie လေးလည်းအားပေးတယ်လို့အနီမက်ကြီးလေးရဲ့เนาะဥခိမ့်မဲ့ဇနီးကျော်လေးအနီမက်ကြီးလေးရဲ့เนาะဟမ်းမိတ်စစ်စစ်ဖြစ်တယ်เนาะငပီကျော်လေးဒီငတူတူကြောက်ကျော်လေးဒီငါငပီကျော်လေးဒီချမောင်ကျော်လေးဒီအားပေးပါအောင်လို့ပြောစမ်းပါတယ်ရှင်ဟုတ်လားအင်းသူလောက်တာနဲ့ငါဈေးကရောင်းကောင်းမှမလားညုတ်ပါတယ်ကျေးဇူးတင်ပါတယ်ရှင်